လောကမှာလူရဲ့လို့ဖြစ်လာတဲ့ဘဝရေမှာသုံးသက်ဘဝမှာတတ္တဝါတွေကအများကြီးရှိပါတယ်အဲ့လိုသုံးသက်ဘဝမှာတတ္တဝါအများကြီးရှိတဲ့အထက်မှာသုံးသက်ဘဝမှာဖြစ်ပေါ်တဲ့တတ္တဝါတွေထဲမှာအပေလေးပါဘဝလူဘဝတည်းနတ်ဘဝ၆ဘုံပေါ့နော်ဇမာ20ပေါ့အဲ့လိုသုံးသက်ဘုံတော့ဘဝတွေဘဝတွေမှာလူဘဝတန်ဖိုးရှိဆုံးလို့လောကဆိုပါတယ်တဘာကြောင့်လူဘဝတန်ဖိုးရှိရတာလဲလို့မေးလို့ရှိရင်ဘယ်လိုများဖြစ်မလို့မနေ့ကတော့ယောဂီတို့ယောဂီတို့မှာဘလို့ကျင့်သွဲနေလေလို့ဆိုလို့ချင်းရှိရမေးတာဘယ်တော့ကဖြေတတ်တဲ့အကျင့်သွဲနေလေအရှိကပြောတာဘယ်တော့ကအဲ့ဒီသေပရမသုံးလေးကပြောကြတယ်လေ leading system ဆိုတာတော့ပြောကြတယ် leading ဆိုတာရှိကဥဆောင်ပြီးခေါ်ရင်တော့ကလိုက်ပြောတတ်တယ်ဒါပေမဲ့တစ်ခုခုမေးတဲ့အခါမှာကိုယ်စိတ်ကမှကျန်လို့ဖြေတတ်တဲ့တတိယမရှိဘူးဖြစ်နေတယ်နော်။ဦးဇေအဲ့ဒါကိုမွေးပေးတာတကယ်တော့မေးသေးတယ်။ဦးဇေကသာသာလေးပေါ်သွားတယ်။တရားမလို့ပေါ်ဘူး။အရှင်ဘုရားတင်မတော့မှမလိုက်တဲ့ဘုန်းကြီးတရားတော်ပြီးအောင်ခေါ်တော့ပါတယ်။နော်။သို့တော်လည်းပဲသွားရမလို့ပေါ့။ယောဂီရဲ့စိတ်ကိုကြောင်းလဲဖြစ်အောင်လုပ်ပေးခြင်းများပါဖြစ်ပါလေ။ယောဂီကမေးလိုက်တယ်၊မေးလိုက်တဲ့ရာဝယ်ဖြေတတ်တယ်။ရှေ့ကဘုန်းကြီးကဥဆောင်ပြီးပြောတယ်၊မေးတယ်။အဲ့ဒါဆိုရင်ဘုန်းကြီးကလူကျင်တဲ့ပုံစံနဲ့ကိုယ်ကိုယ်တိုင်လိုက်ဖြေတတ်တယ်။ဒါကအဲ့ဒါဘုန်းကလို့ဖြစ်တယ်။အဲ့လိုဘုန်းကမျိုးကညံမထွက်ဘူး။နော်ညမတော်ဘူးအဲ့တော့သုံးသက်ဘုံမှာကလူဘုံကကောင်းဆုံးလို့ဖြစ်တယ်မကုတ်ဖြစ်ခြင်းနဲ့ဖြေလေးတူဘောနော်တန်းပြီးဖြေလိုက်ဘာပြင်းမှကောင်းလဲစဉ်းစားနေကြလို့ဘာကြောင့်လူဘုံကောင်းဆုံးလို့ပြောရလဲလူဘုံကောင်းတာဘာလဲဆိုတော့မစဉ်းစားတတ်ဘူးဘာလို့မစဉ်းစားတာအများအားရှိရမေးတာကိုပဲဖြေခဲ့တဲ့ခါကြောင့်ကိုကိုယ်တိုင်ကိုယ်ပိုင်ညာနဲ့မစဉ်းစားခဲ့ဘူးဟာဟိုမှမစဉ်းစားခဲ့ဘူးလေးလေးနဲ့မစဉ်းစားခဲ့တဲ့ခါကြောင့်အဲ့ဒါဖြေတယ်ဖြူဦးစင်းကတခုမေးချင်တာအကြိုက်တာမေးတာဦးစင်းချက်ချင်းပြေအဲ့ဘာဖြစ်လို့ဖြစ်တာကိုယ်ကိုယ်တိုင်ကိုယ်ပိုင်ရောအဖြစ်အားကိုးခဲ့တယ်။လောကကြီးထဲမှာဘုရုမအားကိုးကြမရှိဘူး။အတ္တဒီကအတ္တပရိသံဘိကွေဝိရထအနိညတရဏဘိကွေယံလို့အတ္တဒီကမိမိကိုယ်ကိုယ်သာလဲပရိပန်ဒီပန်ကိုင်းကျုံးတဲ့ဘွယ်ပရိပန်စီကြီးတဲ့ဘွယ်ဝိဟာရထပြည့်ဝနေကြဘုံတော့အနိညတရဏအញ្ញံချားတော်သောအရာတို့သည်အတရဏကိုးဝေရာအနေနဲ့မရှိဘူးလို့ပြောပြတာအနေညသရဏအင်းရရှားတော်လို့ဒီသရဏကိုယ်ဝယ်ရတယ်နားမရှိပေါ့လောကထဲမှာကိုယ်ဝယ်ရဆိုတာပါတယ်မိမိကိုယ်တိုင်ပဲဆိုတော့မိမိကိုယ်တိုင်ပဲဆိုတော့မိမိရဲ့စိတ်ကိုအသိပညာတွေအကြောင်းကျိုးတွေပညာတွေဒါကောင်းတဲ့တရားလားဒါမကောင်းတဲ့အကြောင်းတရားလားဒီအကြောင်းတရားကိုယူပြီးရှိတော့ဘလို့အကျိုးတရားတွေမဟုတ်လားဒီအကျိုးတရားဒီအကြောင်းတရားကိုယူပြီးရှိတော့ဘာတွေရှိသက်ပြီးဖြစ်နိုင်လဲစသည်အပြင်သင်ကျင်နိုင်တဲ့ပညာစင်ကြုံတရားအဲ့လိုအသိပညာရဲ့ကိုဘဝကိုပရိပန်ကိုကိုကိုစင်ပြီးတခွေပြုပါနော်ကိုကိုကိုဒီပါမိခွေရာကျွန်းကြီးတခွေပြုပါဟိုမှာပင်လယ်ထဲရှိတယ်ဒီကပင်လယ်ကြီးတာပင်လယ်ထဲကြီးသွားမယ်ဆိုတဲ့အခါကျပင်လယ်ထဲမှာကျွန်းကျွန်းရှိတယ်အဲ့ရေထဲမှာမျောပါတဲ့သူကဒီကျောဟာအဲ့ပင်လယ်ရေထဲမှာရှိတဲ့ကျွန်းကလေးဟာအဲ့လူအတွက်ကိုဝေရာဖြစ်တယ်လို့အဲ့လိုပဲမိမိကိုယ်တိုင်ကောင်းစွာလက်ကျင့်ကျင့်သုံးကြတဲ့တရားတို့မိမိကိုယ်တိုင်အမှန်ကိုထိုးပေါက်သိမြင်သားမှုသည်မိမိစိတ်ကိုကောင်းစွာစောင့်ရှောက်ခိုင်းသိနိုင်မှုတို့သည်ကိုယ်စိတ်ရဲ့တဘာဝကိုကောင်းစွာပိုင်းခြားသိမြင်နိုင်မှုတို့သည်အဲ့ဒါကိုယ့်အတွက်ဒီကိုယ်ရာကျောတပွဲပဲအချားတဘာသောအရာကိုကိုယ်ပဲအားထားလို့မရဘူးအဲ့လိုပြောပြအခုလူတွေတင်လာကရုပ်ပြင်ရတာလွယ်တယ်စိတ်ပြင်ရတာမလွယ်ဘူးလို့အဲ့လိုထင်နေတဲ့ဖြစ်မျိုးဖြစ်တယ်နော်ဗုဒ္ဓတရားနဲ့ဗုဒ္ဓတရားနဲ့ကြည့်တဲ့ခါကျတော့စိတ်ဟာအပြုပြင်လွယ်ရာဆုံးတရားဖြစ်တယ်။ဒါပေမဲ့စိတ်ကိုပြုပြင်ဖို့အတွက်အသိပညာမရှိတော့စိတ်ကိုပြုပြင်ရကောင်းမလဲမသိတဲ့ခါကျတော့စိတ်ဟာပြုပြင်ရခက်တယ်လို့အဲ့လိုဟောကြားခြင်းဖြစ်တယ်။အဲ့လိုရေးသားကြခြင်းဖြစ်တယ်။ဒါပေမဲ့ဗုဒ္ဓတော့ပြောမသိခင်တာတဲ့စိတ်ဟာခက်နေတာ။အင်မတန်သိမှုရောက်လာတဲ့ခါမှာစိတ်ဟာပြုပြင်ရတာအလွယ်ဆုံးတရားလို့ပြောတယ်။ရောဤတို့ရဲ့ခုဦးဇင်းတို့ရဲ့ဘုန်းကြီးတို့ရဲ့ခုခန္ဓာကိုယ်အသားမဲတဲ့ခန္ဓာကိုသားပြောင်းလို့ရတာအမှန်တန်ခက်တယ်။ကိုယ်မှာမလာတဲ့ရုပ်ရည်ကိုလှအောင်ဖုံးမိရတာအမှန်တန်လှအောင်ပြင်ပြရတာအမှန်တန်ခက်တယ်။ငါပြင်သွားတဲ့ခါမှာလှပါလှပါမလား။ဗသာနဲ့တရောင်းနဲ့မလိုက်ဘူးနဲ့ပြောခါမှာကြောက်ရတယ်။ဟုတ်တယ်မလား။အေးအဲ့ဒါပြောပြတာအဲ့လိုအခြေအနေတွေကိုပြုပြင်ရင်ပြုပြင်နဲ့ကိုယ်စိတ်ကသိုးရင်ရ။ဒါပြုပြင်လို့ရရလို့ရှင်ပြီဒါကြီးကိုပဲပြုပြင်နေတယ်။ဒါပေမဲ့ကိုယ်ကမှစိတ်ကို
ကိုယ်စိတ်ကိုပြုပြင်ရမှာမတည်ဘူးဒါကြောင့်ဗုဒ္ဓအာတ္တပရိပါမိဝေဝိရထအနိညာတရဏဘေကွေယံလို့အတ္တအတ္တမိမိကိုယ်ကသာလေအတ္တဆိုတာအသက်လိုက်ပြဝิญญုံပြောရဲမဟုတ်ဘူးငါငါဆိုတော့ပြောတာမဟုတ်ဘူးအတ္တလို့ထင်တိုင်းအတ္တတွေများလိုက်တာဒီလူကဒီဘုန်းကြီးကတော့အတ္တရှိလိုက်တာသတိအားဖြင့်ပြောရတဲ့လူတွေကဘုန်းကြီးရှိပါလားဦးကြတာတကယ်မကောင်းတာလို့ရင်တော့ပြောတာပဲဒါထုံးစံပဲလောကကြီးထဲမှာအဲ့တော့အတ္တရှိလိုက်တာဆိုတဲ့ကမ္ဘာအတ္တဆိုတာဘာလဲအတ္တဆိုတာအသုံးမျိုးမျိုးသုံးတယ်အတ္တဆိုတာငါလို့သုံးတာတော့ရှိတယ်အတ္တဆိုတာမိမိကိုယ်ကိုလို့သုံးတာရှိတယ်ဒါကြောင့်မို့ဒီနေရာမှာအတ္တပရိသံဘိကွေဝိရထဘိကွေယံတို့အတ္တမိမိကိုယ်ကိုအလိုပြောတယ်မိမိကိုယ်ကိုသာလင်ပရိပံစီမီးတပွဲပြုတ်၍ဝိရထနေကြပါဒါကြောင့်မို့လောကကြီးကပေါင်နေတယ်လောကကြီးကပေါင်နေတဲ့ခါကျတော့အသိဉာဏ်မှာအမှန်မသိတဲ့အတွက်ကြောင့်စိတ်မှာအမှန်မသိလို့စိတ်ကပေါင်နေအဲပေါင်နေတဲ့စိတ်လည်းကိုဓမ္မပရိပတ်တရားဒီဥတော်စီပြီးကိုထွန်းညိပါအခုစိတ်မောင်နေမှမသိဘူးလို့ပြောတာမင်းညာလည်းပြောရလေအပြင်မှာဖလုတ်လိုက်တော့နားမှာမောင်နေတော့ဖလုတ်လိုက်ပြီးလဲမှာကြောက်တယ်လို့စိတ်မှာမောင်ပြီးတော့စိတ်ခလုတ်တိုက်နေတာလူမသိဘူးလို့ဟုတ်တယ်မလားကိုယ့်ကိုယ်လည်းမကြည့်တတ်ဘူးအဲ့လိုမဖြစ်နေဘူးလားဖြစ်နေတာဟုတ်ပြီနော်ဒါဆိုရင်မိမိကိုယ်ကိုယ်သာနဲ့အားသာရကိုင်းကျော်တဲ့ဘွယ်စီမီတဲ့ဘွယ်ပြုတ်ပြီးတော့ကိုယ့်ဘဝကိုမြင့်မအောင်တိုးတက်အောင်ကိုယ်စိတ်ကိုလွတ်လပ်အောင်ကြိုးစားခွင့်ကြိုးစားနိုင်ခွင့်သူများကြိုးစားပြီးလို့ရတာလားအဲ့ကိုကိုယ်တိုင်ကိုအားကိုကိုကြိုးစားမှရတာလားအေးအဲ့တော့ကိုအားကိုကိုမှကြိုးစားကိုကိုအားကိုကိုမှကြိုးစားမယ်ဆိုသူများပြောလို့သူများပြောလိုက်တဲ့စကားဒါကြောင့်စကားတော့ပြောတတ်နေကြတာပဲအခုဘုဟုဓမ္မဂရိကပဲဖြစ်ဖြစ်ရှားသောတရားဟောဆရာတွေပဲဖြစ်ဖြစ်ပြောလိုက်ကြတယ်သူများဘာသာပြားလမ်းမဆုံးသေးနဲ့အေးသူများဘာသာပြားလမ်းမဆုံးသေးနဲ့ကိုကအမားကြီးပြောနေဘယ်လိုလုပ်တော့အေးအဲ့ဒါကိုပြက်ခက်တာစကားရတော့လူတွေက choice work လို့ခေါ်တာပေါ့နော်စိတ်တိုက်စကားလုံးတွေကိုရွေးချယ်ပြီးတော့သုံးတတ်တဲ့ခေစကားအင်မတန်ပြောတတ်တဲ့ခေလို့ပြောလို့ရနော်ခေလျာအများကြီးရှိတယ်နော် wisdom age 20ရာစုနော်အဲ့ဒီကတော့ knowledge age knowledge ဆိုတာဘဝတုတခေနော်အခုခေကဘာခေလဲဆိုလို့ရှိရင် wisdom age လို့ခေါ်တယ်ပညာခေနော်ပညာမရှိလို့တော့အဲ့ဒီကဘာမှလုပ်လို့မရအတိတ်ပညာရှိဘာမှလုံးလုံးမရတော့ခင်မျိုးရုပ်ရုပ်စောင့်ကြည့်တာမြန်မာနိုင်ငံရန်သူတက်လာတော့မှာနော်ရန်သူကအခု2015ဟိုဘက်ကျော်ပြင်းစောင့်ကြည့်နော်အခုငယ်တဲ့ကလေးတွေအသက်20လောက်အခုခေတ်မှာကောင်းစွာမကြိုးစားထားဘူးပေါ့ကိုတက်တက်ထားတဲ့ပညာတွေမကြိုးစားတော့ပြီးပြီးရောပဲနေမယ်ကိုယ့်ကိုအာမိဘမိကိုပြီးနေရာမဖြစ်တဲ့တဲ့နဲ့နောက်ကြပဲတော့တကယ်ကြိုးစားပြီးတော့ထိတ်တန်းကြည့်တက်သွားအတတ်ပညာရှိတဲ့သူကထိတ်တန်းတက်သွားမယ်အဲအတတ်ပညာကိုကြိုးစားနေရတာနဲ့မကြိုးစားတဲ့သူကအောက်တန်းနောက်တန်းကျနေခဲ့တယ်နော်ဘယ်တော့မှကိုယ့်ဘဝတိုးတက်လို့မရတော့ဘူးဘာလို့လဲဆိုတော့ကြိုးစားရင်ကြိုးစားတော့တိုးတက်သွားလိမ့်မကြိုးစားရင်လူကနောက်ကျန်နေကြလိမ့်အေးအဲ့ဒါကြောင့်ဘဝမှာလူဟာရရအကောင်းနေစားရင်လည်းအကောင်းနေဆုံးရင်လည်းအကောင်းဆုံးနေဖြစ်ရှင်နေနော်လောကနဲ့ပတ်သက်လို့လည်းချမ်းသာရင်လည်းစိတ်လည်းချမ်းသာရင်လည်းအေးလောကနဲ့ပတ်သက်လို့ချမ်းသာရင်လည်းလောကနဲ့ပတ်သက်တာကိုကြိုးစားအထုတာရတယ်နော်အဲ့ဒီမှာအိစ္ဆဒုက္ခအနတ္တမလို့ရဘူးပြတ်သွားကြချင်းဒါကြောင့်ဘာပြောလဲဆိုအခုဘဝမှာဘုရားမှာချမ်းသာသာနေရဖို့တပည့်တော်တို့ဘယ်လိုကြိုးစားရမလဲအဲ့လိုမေးတဲ့ခါကျမြတ်စွာဘုရားကိုမြတ်စွာဘုရားကိုမေးတယ်နော်အဲ့လိုမျိုးပေါ့မင်းသားတယောက်ကလည်းမေးတဲ့ခါကျတော့မြတ်စွာဘုရားတရားလည်းသိခြင်းနဲ့ဘုရားမှာလည်းချမ်းသာနေနည်းဘယ်လိုဒီဆောက်ရမလဲဥဒ္ဒါနသမ္မရာမိမိဘဝမှာကိုယ်ဘဝကိုယ်ခန္ဓာတည်မြဲနေတယ်လေဟုတ်တယ်ဥဒ္ဒါနသမ္မရာထကြွလုံးလာဝရိယရှိပါမပြင်းပါနဲ့နော်ဇီဝရှာတယ်ကိုယ်လူကိုယ်ဝင်လုပ်တယ်မတရားလုပ်တဲ့ဘုန်းကြီးပဲဖြစ်ဖြစ်တရားဟောတဲ့ဘုန်းကြီးပဲဖြစ်ဖြစ်တရားရည်တာလူတော်နဲ့ဘုန်းကြီးပဲဖြစ်ဖြစ်အဲဘုန်းကြီးကပြင်းနေစိန်ခံလာတယ်ဘယ်တော့မှမအောင်ပြင်တော့တပြေးပြေးဆုံးလို့သွားဖို့ပဲရှိတော့မေတ္တာစေနာမန်နဲ့လုံလောက်ဝိရလည်းရှိတယ်သူစားမဲ့တောင်းမဲ့ရအောင်သူပြောအံကျွေးတယ်နော်အဲ့လိုစိတ်စေနာလို့ရှိတာလေဘုန်းကြီးကရည်တာဒီတော်နဲ့တရားဟောတယ်ဘာလို့လို့သူကရှိ ਉ အဲ့ဒါတက်တက်စနေဝန်လို့ထုံးတက်လာပါပဲအေးအဲ့ဒါပြောပြဘယ်သူတွေဘလောက်ပဲကဲ့ရဲ့ကဲ့ရဲ့ဖြစ်တယ်ဖြစ်တယ်အဲ့လိုသူ့ရဲ့စိတ်ထားရသူမမမရပြီးမြင့်သွားမှာအဲ့လိုဖြစ်ဖို့လူဟာမပြင်းရဘူးဒါကြောင့်ကဥဌာဏသမ္မရာထကြလုံးလာဝိရရှိပါထကြလုံးလာဝိရရှိပြီးတော့ရှားခွေထားတဲ့အရာကိုအာရကသမ္မရာမပြောက်ပြဲ့ရအောင်စောင့်ရှောက်သိသိမ့်ပါဘူးယောဂီတို့အိမ်မှာစီးပွားရှာတယ်အလုပ်တွေလုပ်တယ်ဒါကသာပဲဖြစ်ဖြစ်စီးပွားဥစားပဲလုပ်လို့အဲ့လိုလုပ်တွေလုပ်ပြီးစီးပွားရှာတဲ့ခါမှာရရှိလာတဲ့အရာကိုအသုံးနဲ့အဖြုံနားလဲပါနော်အသုံးနဲ့အဖြုံနားလဲပါတဲ့တချို့ကသက်သက်ကိုအရန်ဖြုံးလိုက်တယ်ရလာတယ်လွယ်လွယ်ရတယ်လွယ်လွယ်သုံးတယ်သူတော့ဘာမှမသိဘူးထိနေရဘာမှမသိဘူးအဲ့တော့မြတ်စွာဘုရားကဟောတယ်ဒီသစ္စာလေးပါးကိုအနိစ္စဒုက္ခအနတ္တဒီယုတ်တည်နံနေစိတ်တရားအနိစ္စဒုက္ခအနတ္တပါလို့တွင်တွင်ဟောတဲ့ဘုရားကဒီခန္ဓာကိုမသိခင်မှာချမ်းချမ်းသာသာနေရဖို့အတွက်
အဲ့ဒါအိဋ္ဌမလုပ်ဘူးဟာရခသမရာမြဲအောင်ဆောက်ရှောက်ပါစီဝါဥစ္စာသိတဲ့တော်ချမ်းသာတဲ့2000ချမ်းသာကိုကျိုးသားပါအဲ့လိုပြောတာဘုရားဒါပေမဲ့ယောဂီတို့ခုခေတ်ဖြစ်နေတာပါသားတဲ့သတိတွေပတ်သက်နေရှာရင်စီဝါဥစ္စာတွေလုပ်ရင်ဘာရောသမုဒိယအသစ်စားအေချာရင်ငတ်လိုက်မယ်ဒီလိုမျိုးတော့ဒီပါလာငတ်မှာအခုပြပြောတာတရားတွေခေါ်တာတွေလိုအပ်ချက်တွေများလာတဲ့အတွက်ကြောင့်မလို့သားတဲ့စီဝါရှာတယ်သမီးတွေစီဝါရှာတယ်အော်အဲ့ဒါအဲ့လိုတွေလုပ်တယ်ပတ်သောက်တာတွေစုတယ်အမလေးဒီလိုတွေဗုဒ္ဓဘာသာပြပြီးတော့နော်တရားမြောင်ဖယားမမသိဘူးလောဘသမုဒ္ဒယသက္ကာယတွေညားလိုက်တာသက္ကာယလည်းဘာမှမသိသက္ကာယကြီးညားလိုက်တာသက္ကာယဆိုတာဥပါရဏခန္ဓာမနောဒွာရဖြစ်တာအဲ့သက္ကာယကိုအမှန်မသိတဲ့ဒိဋ္ဌိကိုသာပဲအဲ့သက္ကာယကိုအမှန်မသိတာကိုသာလေဒိဋ္ဌိကိုပြောတာအဲ့လိုလည်းနားလို့သက္ကာယကြီးညားတယ်မဟုတ်ဘူးသက္ကာယကိုအမှန်မသိတဲ့ဒိဋ္ဌိရှိနေတယ်ဒီလိုပြောရဒါသူများကိုလည်းမပြောအောင်မစွတ်စွဲကောင်းဘူးလေဟုတ်တယ်မလားကိုတရားအားထုတ်နေတယ်ကိုတရားဟောနေတယ်ဆိုမဲ့တချို့တရားမှန်မှမသိတာဟောဒီလိုခုလိုရှိတာဟောဦးဇင်းရတာပြောပြတယ်ကိုပေါ်တဲ့စိတ်ကိုစားရရမယ်လို့ဆိုတာဦးဇင်းတော်ကလည်းသာပြောလို့ဘုန်းကြီးဟောရတာတဲ့တပည့်တော်တို့အရှင်တော်ကဟောပြောနေကြရင်ခဲ့ရလုံးဝမတူအောင်ဖြစ်နေတယ်တဲ့မတူတော့ဘယ်လိုလုပ်ပြရမလို့တူအောင်ဟောပြရမှာလားဟုတ်ပြီနော်ဒါကအပြစ်ပြောတာမဟုတ်လောကထဲမှာပြောပြတယ်ဘာကြောင့်မတူရတာလဲလို့စဉ်းစားတဲ့ဉာဏ်လေးနဲ့လိုက်ပါအေးအဲ့ဒါပြောပြတာနော်အဲ့တော့ဆိုလိုတာအစင်းပြောပြတာသမုဒိယသစ္စာဟိုယောဂီတို့သစ္စာတစ်ပါးသိတယ်သစ္စာလေးပါးသိတယ်လို့ပြောတယ်သစ္စာတစ်ပါးသိတယ်သစ္စာလေးပါးသိတယ်လို့ပြောကြတော့ဘုရားကဥဒ္ဒါနသံဃာလုံးလဝိယရှိပါဆိုတော့အနိစ္စဒုက္ခအနတ္တလို့အနိစ္စဒုက္ခအနတ္တလို့လုံးလဝိယမရှိပြင်းနဲ့နော်တကယ်လုံးလုံးဝမဲ့အလုပ်တွေကိုလက္ခဏာရေးသွားမတင်နဲ့လက္ခဏာရေးဆိုဖြစ်ပြသွားမလို့နဲ့အနိစ္စမလုံးနဲ့ဒုက္ခလည်းမကြီးနဲ့အနတ္တအမလီအစိုးပြဘူးကိုမပိုင်ဘူးမလုံးနဲ့အဲ့ဒါကိုပိုင်ပစ္စည်းဂုတိကြောင့်ဘူးပိုင်ဘူးပြောဟာမပိုင်ဘူးလေကိုပြေပါဟာမပိုင်တော့ငါသိလိုက်မယ်လေနော်ပိုင်မယ်မှာလည်းတော့လုံးမင်းနဲ့သိလိုက်မယ်လေသိပြီးကြောင်းရောင်းဖွဲလိုက်မယ်အဲ့ဒါအချင်းချင်းလေးပဲရောင်းလိုက်မယ်လေဟာဥဏ္ဏနာမာလာရေကိုတော့ဓမ္မရေတော့ဘယ်မှပိုင်ဘူးလေဗျနော်အဲ့ဒီကြောင်းကြောင်းမယ်မရှိဘူးလေသိလိုက်ရေကိုပြောကိုတော့သိလိုက်အောင်လို့နော်အတိကျောက်ပိုင်တဲ့ပုံကိုမယူလားရှိလားမယူပါဘူးဘုရားယောဂီတို့ဥစဉ်ခဏနာပြောပြမလို့တရားအမြဲတမ်းကြောက်ရွံ့ကောင်းတယ် psychic emulation လို့ခေါ်တယ်အဲ့လိုဆိုတာကြောက်ပါပြီပြောတယ်မို့ psychic emulation ဆိုတာစိတ်ပိုင်းတဲ့အချောတွေကြစိတ်ပိုင်းတဲ့အချောတွေဘာတစ်ခုဖြစ်လိုက်စိတ်ကလေးငါမဟုတ်ဘူးငါမဟုတ်ဘူးဒီလိုဖြစ်စိတ်ကလေးကလည်းငါမဟုတ်ဘူးဝိညာဉ်ကလေးကလည်းငါမဟုတ်ဘူးငါမှမဟုတ်တာဘာဖြစ်တာငါဆိုပြီးဖြစ်မှကြောက်ပြီးအတင်းငင်းနေအတရားမဟုတ်ဘူးကြောက်လို့ငင်းနေကြောက်လို့ငင်းတာဟုတ်ပါလားဒါကြောင့်ငါမဟုတ်ဘူးငါမဟုတ်ဘူးအဲ့ဒါငါမဟုတ်ဘူးအဲ့လိုအတင်းငင်းရအောင်သင်တဲ့တရားမျိုးမဟုတ်ဘူးဗုဒ္ဓတရားမှာနော်စွဲယူသုတ်ကြိုင်လို့မရတဲ့အဖြစ်ကိုသိအောင်သင်ရတာဟုတ်ပြီနော်အဲ့တော့ဘုရားတရားဟာဘယ်လိုသင်တာလဲဘုရားရဲ့တရားရဲ့တိရှိမတ္တလို့ခေါ်တယ်တိရှိမတ္တဆိုတာဆရာမတွေကလေးတွေစာသင်တယ်လို့သင်တာတိရှိမတ္တစာဝုဘလို့မတ္တဆိုတာနိလန်းပေါ့ဝေးပေါ်အတူတူပေါ်မက္ခခေါ်တာပေါ်ဟုတ်တယ်မလားလမ်းလေမက်ဆိုတာလမ်းလေအဲတမာမက္ခမိစ္ဆာမက္ခရှိတယ်တမာမက္ခရှိတယ်မိစ္ဆာမက္ခရှိတယ်မက္ခ၈ပါးလို့ပြောရကမှာမိစ္ဆာမက္ခရှိတယ်တမာမက္ခရှိတယ်ဟောယောဂီတို့အားလုံးရဲ့မက္ခတမာမက္ခဖြစ်မှစိတ်လွတ်မြောက်မှုရမှာလုံးဝမဝင်မရဘူးဒါဆိုခုဒီကြောင့်ပိုင်တိုင်းလို့မရှိဘူးလားမှန်ပါဘူးကြယောက်ျားရှိတဲ့လူတစ်ပြည်တော်မှာကာမပိုင်ယောက်ျားမရှိဘူးလားမှန်ပါဘူးအေးအဲယောက်မိန်းမရှိတဲ့ယောက်ျားတယောက်မှာသူဘလို့ခေါ်ဘလို့ပြောရတော့မေ့နေပြီမေးအဲဘလို့သူ့ကိုပိုင်လဲမရမိန်းကမရှိဘူးလားရှိတာမရှိတာဗောယောက်ျားကိုပိုင်ဆိုင်တဲ့အမျိုးသမီးရှိတယ်အမျိုးသမီးကိုပိုင်ဆိုင်တဲ့ယောက်ျားရှိတယ်ကာမပိုင်၄ယောက်ျားတွေရှိတယ်လို့မပြောရဘူးလားပြောရတယ်ဦးသိပြောပြတာအဲ့ဒါတွေကိုကဲမရှိဘူးမရှိဘူးရဲ့လို့ယောက်ျားမရှိဘူးမိန်းမမရှိဘူးလို့ကြောက်နေဘူးလားကြောက်နေလားအစောလားလေဦးသိပြောပြတယ်အစောလားပြောတယ်ပုဂ္ဂိုလ်အဲ့တော့တတ္တဝါသတိဖြစ်သလားပြောနေနေဟုတ်နေဟုတ်ပြောနေလက်ပြောနေနော်နေဟုတ်တတဝသတိဖြစ်သလားဘုရားဘုရားကိုမေးဖို့မေးတယ်တတဝသတိမဖြစ်ဘူးလားဘုရားကိုမေးတယ်တတဝသတိတချို့ဖြစ်ပြီးတချို့မဖြစ်ဘူးလားအလိုမေးတယ်အာမြတ်စွာဘုရားတတဝသတိရဲ့တချို့ဖြစ်တယ်လည်းမဟုတ်ဖြစ်တယ်လည်းမဟုတ်လားအဲ့လိုမေးကုန်မျိုးတွေမေးပါနော် cross question လို့ခေါ်တယ်အမှန်တရား၆၀ကောင်းနဲ့မေးဖို့နေပေါ့အဲ့လိုမေးရခါမှာဘုရားကပ္ပဏိယကထာလို့မဖြစ်ဘူးမေးတဲ့ပုဂ္ဂိုလ်ကသက္ကာယပေါ်မှာဒိဋ္ဌိရှိပြီးမေးတာဖြေလိုက်တဲ့ဘုရားလည်းဖြေရင်တက္ကရာကဒိဋ္ဌိရှိလို့ဖြေတာတတဝသိဖြစ်သလားမင်းလည်းဖြစ်တယ်လို့ယူရင်အတက္ကရာကဒိဋ္ဌိရှိတတဝသိဖြစ်လားလို့မဖြစ်ဘူးလို့ပြေတက္ကရာကဒိဋ္ဌိရှိ
တတဝါစီတချို့ကတော့ဖြစ်တာပေါ့တချို့မဖြစ်ဘူးလို့ယူရင်အဲတက္ကောမှာဒိဋ္ဌိရှိတယ်။အာဖြစ်တည်တယ်မို့မဖြစ်တည်တယ်မို့လို့ယူရင်တက္ကောမှာဒိဋ္ဌိရှိတယ်။အဲ့ဘုရားယူမားတယ်။အဲ့ဒါပြောတာ။ဘုန်းကြီးတို့ဓာရီသိဉ္ဇဉ်နဲ့လို့သိဉ္ဇဉ်နဲ့ယောဂီမလိုက်နိုင်ဘူးလို့အဲ့ဒါပြောပြ။ဘလို့ကောင်းလို့ဆိုဒီအရာမျိုးကြီးကပြောတာဟောတာကိုဒါပေမဲ့မဟုတ်ကြော်လေးမဟုတ်လားဆိုတော့ကိုပြစ်မောင်ဆက်တက်ကြလို့ဟောတာ။ဒါမဲ့အဲ့စကားတွေကိုမကြားအောင်ဖြစ်နေယောဂီတို့အဲ့စကားတွေကယောဂီကိုသိရမဲ့တရားတွေထားလိုက်ကိခဏထားလိုက်ဦးနော်ထားလိုက်တော့လောကထဲမှာဤရရှိထားတဲ့ခန္ဓာနဲ့ပတ်သက်လို့အားလုံးသောယောဂီသူတော်ဇနောဦးဇင်းတို့ကိုယ်တိုင်ဟောကျောင်းဘုန်းကြီးဖြစ်တယ်တရားဟောတဲ့ဘုန်းကြီးဖြစ်တယ်ဆိုရင်ထားကြလုံးလားဝိရိယမရှိအောင်လားရှိရမရှိပါဘူးမိမိလူမျိုးစီဝါရေးမိမိဘာသာရေးအတွက်ဘုမဘုနာနာမာလာသူကြောင်းတဲ့သာဝတိယဟာတရားဟောဆရာနဲ့အရှင်ပြေတရားဟောဓမ္မတိယနဲ့ယောဂီနဲ့အရှင်ပြေသူအများကြီးကြိုးစားအရှင်ပြေဒီမှာသူစိုးရင်ဟာစိုးရင်လည်းဆိုယောဂီတို့တွေဟုတ်တယ်မဟုတ်လားသူသူရဲ့ဘာကြောင်းကြတဲ့စိတ်တွေမလေးဒေါသတွေသုံးနေတဲ့စိတ်တွေဖြစ်နေတဲ့သောကတွေဖြစ်နေလို့ခွန်ကြီးသွားမဆွဆွဲနဲ့အများချမ်းသာရင်တဲ့စိတ်တွေအေးမချမ်းသာမှစိုးလို့အဲ့လိုစိုးရင်လည်းစိတ်ဖြစ်တယ်အဲ့လိုပြောပြတယ်အဲ့တော့စားရတော့ဝေးခိုင်းရတဲ့အကုန်လုံးမလုံးအောင်လားလုံးအောင်လားမှန်ပါဗျာအေးအဲ့ဒါတွေကိုသူ့တရားအားဖို့လို့သွားပြောလို့ရလားမှန်ပါဗျာအေးတရားမနှောတော်ရမှာအားထုတ်တာအချိန်ပေါင်းများစွာဆက်တာဒါကြီးပဲအဲ့ဒါမနှောတော်ရမှာကြည့်ရတာသွားနေနေညနေနေခိုင်းနေနေဓာတ်နေမနှောတော်ရကြည့်ရနော်တဏှာစိတ်ကမနှောဖြစ်ဒေါသစိတ်ကမနှောဖြစ်လောဘစိတ်ကမနှောဖြစ်မာနစိတ်ကမနှောဖြစ်ဟဲ့မနှောတော်ရအတွင်းပိုင်းထဲမှာဖြစ်စိတ်ကအပြေကိုခုံမထွက်ဘူးနော်အပြင်ကယောက်ျားမိန်းမရှိဘူးမသွားဘူးအေးအဲ့ဒါပြောပြတာဟဲ့မလို့တော်တော့မှဖြစ်တဲ့စိတ်ကိုမြင်အောင်လုပ်တာအဲ့စိတ်ဘာကြောင့်ဖြစ်နေရလဲလို့သိအောင်လုပ်တာအေးအဲ့ဒါပြောပြတာအဲ့မလို့တော်တော့မှဖြစ်နေတဲ့အခြေအနေတွေ process တွေအားလုံးဒီအဲ့ပြိဿဘုဘဆိုတဲ့ဖြစ်စဉ်ကြီးဒီပုံကိုတတ်တော်အနေနဲ့မရှိဘူးလို့ဘုရားရှင်သူကဟောတာမလို့တော်မှမြင်ခဲ့တဲ့အစင်ကြောက်ရွံ့တဲ့အတန်၊လမ်းကျွေမှုတဲ့အနံ၊ယတိကျမှုတဲ့အရသာ၊ဖြိတွေ့မှုတဲ့အဖြိတွေ့။အဲ့အာယုံဘာဘာလို့ဒီအုံလောက်ကမှတ်ထားတယ်။သင်္ကေတခန္ဓာမှတ်ထားတော့မနှောတော်လားပြန်ပြန်ကြား။ကြားလာတဲ့အာယုံကပုပ်ကိုတတ်တော့ရောက်ချောင်းမိမှလည်းအရင်ကထင်ခဲ့တယ်။ငါသူဘာလို့ဝိဇ္ဇာထင်ခဲ့ပြီအဲ့ဒါကိုဆွဲတယ်။ဒါပေမဲ့မိမိတို့ကတော့အပြင်မှာဖြစ်နေတယ်လို့ထင်နေတယ်။ဒီချက်လားတော့စိတ်ကအဝိဇ္ဇာပုံပြီးနောက်စိတ်ကရှေ့အာယုံကုံသွားကြတာရှေ့ရတယ်ပြီးဆွဲတာကိုတို့ကဘယ်လိုကြီးထင်တော့အပြင်မှာဖြစ်နေတယ်လို့ထင်တယ်။လောဘကအတွင်းထဲမှာဖြစ်တယ်။တဏှာစိတ်ကအတွင်းထဲမှာဖြစ်တယ်ခန္ဓာစိတ်ကအပြင်ဘက်ကဒကမတယောက်ကိုအပြင်ဘက်ကအမျိုးသားတယောက်ကိုအပြင်ဘက်ကအမျိုးသမီးတယောက်ပေါ်မှာဖြစ်တာလားလို့ဖြစ်တယ်လို့ယူဆတယ်ဒါကြောင့်အဲ့မျိုးသမီးအဲ့မျိုးသမားတွေပေါင်းသိရရင်တော့ပျော်စရာကောင်းလိမ့်မယ်လို့ထင်ခဲ့ရဟုတ်တယ်မလားဒီအဲ့လိုထင်ခဲ့တယ်အဲ့လိုထင်ပြီးတော့အဲ့လိုပဲမပြုတ်နေဘူးလားပြုတ်နေတယ်အပြင်ကမိမကိုရှစ်တဲ့စိတ်ဖြစ်တယ်လို့ထင်အပြင်ကမိမပေါ်မှာရှစ်တဲ့စိတ်ဖြစ်တာမဟုတ်ဘူးအပြင်ကမိမနဲ့တူတဲ့တရားသူအာယုံမနှောတော်ရကြကြလာတော့အဲ့တော့အဝိဇ္ဇာဖုံးတဲ့စိတ်ကရှိတယ်ခင်ဗျီလိုက်လိုက်နေတာအတွင်းထဲကြည့်ရမှာကိုအဲ့ဒါအပြင်မှာဖြစ်တယ်ပြင်ပြီးတော့ရှင်နေဘူးလားတော့အပြင်မှာသွားသွားဖြေရှင်းလို့ပြဿနာတွေကဘယ်တော့မှငြိမ်းလို့တော့မရှိဘူးနော်တရားအားထုတ်တာကမနှောတော်တာရှိပါဒီကပြောပြတာအပြင်ကအသားခန္ဓာနဲ့လားလားမှမဆိုင်ဘူးအဲ့လိုပြောတာအပြင်ကအသားခန္ဓာကြီးကိုလက်ပြားနေအောင်မတို့နဲ့နေဘူးခန္ဓာလေးတိုက်ခန္ဓာချမ်းသာအောင်လေအဲ့ဒါမှခန္ဓာကိုမြတ်တာတော့မှတရားနှလုံးသွင်းရတာစိတ်ကမခံချမ်းဘူးလားအေးခံကြတယ်ခိုင်ကနေပေါ့နော်ရေရှင်နှလုံးသွင်းနိုင်တယ်ပေါ့ဒီလိုပြောတာလေအဲ့တော့ယောဂီတို့ကသမုဒိယသစ္စာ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 ဆိုတာပါလေဆင်းရဲဖြစ်ကြောင်းအမှန်ဟုတ်ပြီနော်သမုဒိယသစ္စာဆိုတာပါပါလေဆင်းရဲဖြစ်ကြောင်းဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုတာဆင်းရဲဖြစ်ကြောင်းဟာကြီးတယ်တယောက်ပဲပြောတယ်ဆင်းရဲဖြစ်ကြောင်းတယောက်ပဲပြောတယ်တယောက်ပဲပြောတယ်နင်ပြောတယ်အေးဆင်းရဲအမှန်တော်ပြီရတယ်ဆင်းရဲခြင်းပါတရားတော်ပြီနော်ဒုက္ခသစ္စာဆိုတာဆင်းရဲအမှန်ကဲတို့လိုပဲပြောပဲဒုက္ခသစ္စာဆိုတာဘာလဲတော့ဟုတ်ပြီဆင်းရဲအမှန်သမုဒိယသစ္စာဆိုတာဆင်းရဲဖြစ်ကြောင်းအမှန်အဲ့လိုပြောသမုဒိယသစ္စာဆိုတာဟုတ်ပြီနော်ညောရသစ္စာဆိုတာဆင်းရဲချုပ်ငြိမ်းရာအမှန်ဟုတ်ပြီနော်ညောရသစ္စာဆိုတာမဂ္ဂသစ္စာဆိုတာဆင်းရဲချုပ်ငြိမ်းရာသို့ယောက်ျားအကျင့်ကောင်းအမှန်လို့ပြောတာ။ပြန်ပြောမယ်မဂ္ဂသစ္စာဆိုတာဆင်းရဲချုပ်ငြိမ်းရာသို့ယောက်ျားအကျင့်ကောင်းအမှန်။ခလိုက်ဆိုမဂ္ဂသစ္စာဆင်းရဲချုပ်ငြိမ်းရာသို့ယောက်ျားအကျင့်ကောင်းအမှန်မဂ္ဂသစ္စာဆင်းရဲချုပ်ငြိမ်းရာသို့
ယောက်ျားအကျင့်ကောင်းအမှန်ဟုတ်ပြီနော်ဆိုရင်မေဃသစ္စာအဲ့တော့ကိုမြတ်ပါဘူးမနေ့ကပြန်အောင်လို့ချုပ်ပြောနေတာတခေါက်ရှောက်တယ်မေဃသစ္စာစင်ရဲ့ရှုပ်ငိမ့်ရာသို့ယောက်ျားအကျင့်ကောင်းအမှန်သို့မေဃသစ္စာစင်ရဲ့ရှုပ်ငိမ့်ရာသို့ယောက်ျားအကျင့်ကောင်းအမှန်နောက်တစ်ခေါက်စင်ရဲ့ရှုပ်ငိမ့်ရာသို့ယောက်ျားအကျင့်ကောင်းအမှန်မှတ်မိတော့နောက်တစ်ခေါက်သစ္စာစင်ရဲ့ရှုပ်ငြိမ်းရာကိုသာသာမြင်ရမယ်။အဲ့မင်းညာလေးတကယ်လို့ကိုယ်စိတ်တည်းကိုရောက်လာရင်စင်ရဲ့မရှုပ်ငြိမ်းဘူးလားရှုပ်ငြိမ်းလား။ရှုပ်ငြိမ်းပါဘူး။စင်ရဲ့ရှုပ်ငြိမ်းရာကိုကိုယ်စိတ်ကလေးကိုထုတ်ဆောင်ပြီးခေါ်သွားဘူးလားခေါ်သွားမလား။အေးအဲ့ဒါတော့စင်ရဲ့ရှုပ်ငြိမ်းရာဆိုရောက်ကြောင်းအကျင့်မကောင်းဘူးလို့ဘူးအကျင့်ကောင်းအမှန်။ဟုတ်ပြီနော်။သမာလေးလုံးတက်ထားတာသမာမက်ကလို့ပြောတာ။အကျင့်မှန်အကျင့်ကောင်းအမှန်အကျင့်အမှန်လည်းမှန်တယ်ကောင်းလည်းကောင်းပါအဲ့တော့ဒုက္ခသစ္စာဆိုတာစင်ရဲ့အမှန်သမုဒိယသစ္စာဆိုတာစင်ရဲ့ဖြစ်ကြောင်းအမှန်ပြောဒုက္ခသစ္စာစင်ရဲ့အမှန်သမုဒိယသစ္စာစင်ရဲ့ဖြစ်ကြောင်းအမှန်သမုဒိယသစ္စာစင်ရဲ့ကိုမဖြစ်စေဘူးလားဖြစ်စေတာဒုက္ခသစ္စာကစင်ရဲ့ကမမှန်ဘူးလားမှန်လားအဲ့လိုလေဒီမှာလိုလေးပထမနားလေတော့ပြောဒုက္ခသစ္စာစင်ရဲ့အမှန်သမုဒိယသစ္စာစင်ရဲ့ဖြစ်ကြောင်းအမှန်ဒီရောရသစ္စာသင်ရဲ့ရှုပ်ငိမ့်ရာအမှန်ပြောဒီရောရသစ္စာသင်ရဲ့ရှုပ်ငိမ့်ရာအမှန်နောက်တစ်ခေါက်ရောရနိဗ္ဗာန်နိဗ္ဗာန်လို့ပြောနေတဲ့ဒီရောရသစ္စာသင်ရဲ့ကိုရှုပ်ငိမ့်စေတတ်တဲ့နေရာလေးပါတဲ့သင်စားပြောတော့နေရာတစ်ခုနေရောမဟုတ်ဘူးဟောပြီတော့ဒီရောရသစ္စာဆိုတာသင်ရဲ့ဒုက္ခတွေကိုငြိမ်းပြောငြိမ်းသွားစေတတ်တဲ့အရာအဲ့လိုပြောတာဟုတ်ပြီနော်ငြိမ်းစေတတ်တဲ့အရာဟုတ်ပြီနော်အဲ့တော့ဒီရောရသစ္စာဆိုတာသင်ရဲ့ရှုပ်ငိမ့်ရာအမှန်ဟုတ်ပြီမေဃသစ္စာသင်ရဲ့ရှုပ်ငိမ့်ရာသုံးယောက်ျားအကျင့်ကောင်းအမှန်ကဲရုပ်ရသစ္စာလေးပါဆက်ဆိုတာဒုက္ခသစ္စာသမုဒိယသစ္စာသိရောသစ္စာသိရဲ့ရှုပ်ငိမ့်ရာအမှန်မေဃသစ္စာသိရဲ့ရှုပ်ငိမ့်ရာသို့ရောက်ကြောင်းအကျင့်ကောင်းအမှန်ရောက်ရောရောက်ပြီကောင်းပြီအဲ့ဒါဆိုလို့ရှိရင်လေလောကထဲမှာလူတွေကအဲ့လိုပန်းချွေးမှုမရချွေးမှုတွေလုပ်ကြင်ကြတဲ့ခါကျတော့အဲ့ဒါတွေလုပ်နေလို့ရှိရင်ဘယ်လိုကောင်းလို့အမလေးသမုဒိယတွေစိတ်ညားတာဒီသမုဒိယသစ္စာကြောင့်သူတို့စင်းရဲနေတာမသိဘူးလို့ပြောတယ်။ဘုရားပါရုံ။အဲ့လိုဒီခါလာကိုယ်ကြီးပွားဖို့အတွက်ဥဋ္ဌာဏသံဃာထားကြအောင်လားဝိရိယရှိပါ။နော်မနေ့ကမနေ့ကသော9နိုင်လောက်သွားလို့အလုကလောက်ကြမယ်4နိုင်လောက်ထား။အဲ့လိုပြောတာမပြင်းနဲ့။နော်ဦးဇင်းတို့ဖေဆိုလို့ရှိရင်မနေ့က3နိုင်ဆိုရင်သူနိုးနေပါ။ဘလောက်ပဲမှပြန်မနိုးပါဘူး။ဒါကြောင့်ဦးဇင်းတို့ယဟန်ဘွားညဆို7နိုင်မှအိပ်ပါ။မနေ့က3နိုင်လို့ထား။ဆောက်ဝိခါစားတညာလုံးမအိပ်ပါဘူး။မယူတရားလာလို့နော်လုံးလာဝရိယဆိုတာအဲ့ဒါပဲဘယ်တော့ကျုံကျုံမိတ်ဆက်ပဲတကွာ36နှစ်ကျမှတင်ငန်းဝတ်တာယူဝဗေဒအဓိကနဲ့ဗန်လေးတက်လို့ရတယ်ပြီးမှာ22နှစ်မှာကျောင်းသား36နှစ်ကျမှတင်ငန်းဝတ်တာအခု40တင်ငန်းဝတ်တာ14နှစ်ပဲရှိဝါးပြ13ပါကျွန်တော်တက်ထွက်အောင်ကြိုးစားလို့ယုံကြည်လို့လာဟောတယ်အဲ့ဒီဘုရားဆိုတဲ့လုံးလာဝရိယတာမရှိခဲ့ညာဥဋ္ဌာဏသံဗရာထားကြလုံးလာဝရိယမရှိခင်ညာယောဂီတို့တလုံးမသိမှာမဟုတ်ဘူးဟုတ်ပါဘူးအေးအဲ့ဒါပြောပြနော်ဘဝမှာကြိုးစားခြင်းအတိဘုရားဘယ်နေရာမှာကြိုးစားခိုင်းတာအဲ့ဒါတွေဖြစ်ပြသွားလို့ဩဝရိယစင်စင်လေးဖြစ်ပြပဲရှုလို့ရတယ်မရဘူးဟာမရှုဘောဘူးယောဂီတို့ရေယောဂီတို့ကတခုလုံးလဲဆိုမင်းဖြစ်ပြကြည့်လုပ်နေတာတကယ်ကြိုးစားမဲ့အလုပ်တွေကိုဖြစ်ပြလုပ်ပြီးတော့ဘာလို့အဲ့လိုဥဏနာမလာရင်ကိုတော့ဘာမှမလုပ်တော့နဲ့ဗျဖြစ်ပြတာရှုနေယောဂီကလူခံနေတယ်ဗျ။ဟိုဓမ္မယုံနဲ့စောင့်နေတဲ့ဖြစ်ပြတာလုပ်နေပြီ။ယောဂီဘာနဲ့သွားစားနေတာမေး။သိချင်စင်းသားကနေ့စဉ်တွေ့ကြုံနေရတဲ့အရာတွေ။ကိုဘဝကိုဒီခန္ဓာမှာဘဝကိုတိုးတက်ဖို့
ကိုယ်တော့ကံမကောင်းညံမကောင်းနဲ့လောကကိုပိတ်ကမ်းဆွန်ကျဲ၆ပါးလို့မိမိတို့ဥဋ္ဌာဏသမ္မာထကြွလုံးလာဝရိယရှိပါအဲ့ဒါပြောပြတယ်ထကြွလုံးလာဝရိယမရှိဘူးပြင်းတယ်အဲ့ဒါဝရိယစေစိတ်လေးကမမြဲဘူးလေလို့ပြောအဲ့ဝရိယစေစိတ်ကမမြဲတာသူ့တဘာဝကိုကထက်ကာထက်ကာအဲ့ဝရိယကိုတွန်းပြီးတော့တင်ရတောင်းလျှောက်ကြိုးစားရတယ်ယောဂီများရဲ့အဲ့ဒါပြောပြတာအဲ့တော့ဆိုလိုတာဥဋ္ဌာဏသမ္မာထကြွလုံးလာဝရိယရှိပါထာကြလုံးလာဝိရိယရှိသည်ချာပွေလို့ရရှိရတဲ့စီးပွားဥစ္စာစီးစိမ်ဥစ္စာတို့ကိုအာရက္ခသံမရာမပြောက်မပြည့်အောင်အယံမတုံအယံမပြုံးမဲနဲ့ဖောက်လျှောက်ထိမ့်သိမ့်ပါသမဇိဝိဒသံမရာအိမ်မှာမိဖို့ရောင်းအစားမြမြတတာသုံးပါဒီနေ့ကိုဟင်းတစ်ခါချက်မယ်တစ်ခါပဲချက်လို့ရရင်တစ်ခါချက်ရင်စီငါးကြလာကုန်တယ်တစ်ခါချက်ရင်စီတစ်ဆယ်အားဆုံးတယ်တစ်ခါနဲ့ပြီးအောင်ချက်ထားလိုက်မနေ့ကလည်းနေ့လည်းသာအဲ့တော့ငါးချက်သားပဲကုန်ဒီနေ့ငါးချက်သားဆိုလို့ချင်းတစ်လနဲ့ဘလောက်ရလဲဘယ်ဒွေလာ90တနည်းနေဆယ်လားဆိုရင်15ဘိတ်လားဟုတ်ပြီနော်ခုနလားလဲပေါ့နော်စီနှမိုးသာတော့အလကားထွက်မလားဦးလားထွက်လားအေးအဲ့တော့သူကတော့စားပါပဲတဲ့မသိခင်စားတာဆိုအေးယူကြပေါ့လို့ပဲပြောရတယ်ဟုတ်လားဒါပဲရှိရောငါစုတော့ဘာလို့လူစည်းကားမှမရှိဘူးအဲမွေးတာစားတော့စားပါပဲတနည်းသိသူပဲရှိသေးမှမသိဘူးပြီးရောအမလို့တို့တဲ့ကြီးွားတော့နော်သူများတွေကနေတို့တဲ့ကြီးွားရမှာကလေးမောသူတို့ကြောင့်ချက်လာရတာတော့ချက်လာတာဘောဟိုကလုပ်နေတာအလုပ်တော့နော်အဲ့တော့အဲ့ဒါပြောပြတာအလုပ်တွေလုပ်တော့ထားကြလုံးလာဝိရိယရှိရအားရကသမ္မာရလာတဲ့ရာဟုထိန်းသိမ်းဆောက်ကြမယ်သမဇိဝိဒသမ္မာမိဖို့ကြောင့်ဆက်ပြတ်တတ်တာတော့ဘုရားမိဖို့ကြောင့်လည်းဒီတိုက်ဆုံးပါနော်ဖြစ်တယ်ဖြစ်တယ်မိစ္ဆာရီဒုက္ခရီစစ်စာရီဘယ်လိုကြီးဟောနေလဲဘုရားမို့စိတ်လုံးပြဖို့အတွက်စစ်စာဟောတယ်ထိုက်ကျေသောကောင်းဆုံးခန္ဓာဤလောကတ ত্ত্ব ဝါများချမ်းသာဖို့အတွက်လုံလဝိရထားဖို့ဟောတယ်။ခွဲတာခွဲတာယုံကြည်တာသူကတည်းကနော်ခြေဆကောင်းဆုံးခန္ဓာကိုဤချမ်းသာဒုက္ခရဖို့အတွက်ထားကြလုံလဝိရရှိပါ။ရှားဖို့လို့ရတာကိုမပြောက်ပြအောင်ရံမတုံရံမယုံမနဲ့စိတ်သိသောချက်ပါ။အာရကသမ္ပရာ။သမသီဝိဒသမ္ပရာမိဖို့ကြောင့်အစားရံမတုံပါနဲ့။ပစိုးလေးသမီးလေးအစ်စ်လေးခဏခဏဝဝစ်ပါနဲ့။ကို့ဝင်ဝင်နဲ့ထွက်ဝင်နဲ့မြအောင်ကြည့်ပါ။ထွက်လာလိုက်တော့မင်းသားလိုလိုမင်းသမီးလိုလိုနော်တို့ဖေတို့ပြောပြတဲ့စကားရှိတယ်။ငါသားတဲ့ရှိတယ်လို့ဟုတ်တော့တဲ့မင်းလူကြီးတော့အောင်မောင်းအင်ကြီးတော့ဟောင်းလောင်းနဲ့ရင်ကြီးအောင်ပြောလိုက်ရပြီ။နော်တို့ဖေပြောတဲ့စကားငါသားမင်းရှိတယ်လို့ဟုတ်တော့ဝှက်လိုက်တဲ့ကောင်းပြီနော်။ဟာလှပါလိဝှက်လိုက်တာရောက်ကြတာဆိုတော့လှချင်တာကြတာဟုတ်တုတ်လို့ကြောင်းသားဘွား။ဝှက်တာအဲ့ဒါတို့ကတော့တော်တော်ဈေးကြီးပြရတဲ့ခါလေးပေါ့။အဲ့တော့ဘေးကကျမိုင်းကောင်းလို့လုံလုံနေတော့အဖေကကျမိုင်းကောင်းတော့ငွေရအင်မတန်ဝယ်ပါအဖေကကျမိုင်းကောင်းတော့လုံလုံနေတော့မထူးဆိုကိုယ်လည်းသုံးတာပဲတက်လို့ကြောင်းသားကွာအဲ့တော့ဘေးကပါပြောဆိုငါသာရှိတယ်လို့တော့မင်းလူကြီးတော့အောင်မောင်းတယ်ငါသာအိမ်ကြီးတော့ဟောင်းလောင်းနဲ့ညီကြီးအောင်ပြောလိုက်တယ်ကိုပါရီပြောရကိုကတော့ပြောပြီတော့အိမ်ကြီးမှာဟုတ်တယ်မလားဘယ်လိုပြောတော့ကိုသိဟုတ်တယ်ငါသာလူကြီးတော့အောင်မောင်းအိမ်ကြီးတော့ဟောင်းလောင်းဖြစ်နေပြီမင်းဥစ္စာအေးအဲ့ဒါဘာဖြစ်တာမဝတ်တဲ့ဝတ်စားတွေဝတ်တယ်ကိုဝင်ဝင်နဲ့ထွက်ဝင်နဲ့မမြတာတော့သုံးတယ်နော်လူတွေဟာအဲ့လိုဆိုနေတာကတော်တယ်လောရတာကောက်ဆိုင်ဟုတ်တယ်မလားဘာတွေလောရလဲဒီပါတော့မသိဘူးအကြရတာလည်းအရာဟိုမပတ်စံရှိရင်ဘုရားကဘာမှမဟုတ်ပဲနဲ့မိစ္ဆာတွေမလောရတဲ့ဝင်နေသဖြင့်နေပြတ်တယ်တွန့်နေဒါတွေသိတဲ့ဖဲတွေရှောက်လို့တော့ကိုယ်ဝင်ဝင်နဲ့ထွက်ဝင်မပြရတဲ့ခါကျတမသီဝိဒသံဃာဝင်ဝင်နဲ့ထွက်ဝင်ပြသေးလားမပြတော့မမွဲဘူးလားအကျွေးမတင်ဘူးလားတရားနာဆိုတော့စိတ်ချင်းချင်းပြီးသွားနိုင်သေးလားဟောတယ်ကိုယ်ကပြတ်လေသွားတယ်အဲ့တော့လူစည်းဝါးလဲစောက်ရုံစိတ်ပိုင်းဆိုင်ရာရင်းချမှုလေအသိပညာအပြင်မတိုးတဲ့အကုန်လုံးအောက်တိုင်းချဖို့အဲ့ကျမှကံမကောင်းဘူးငါတို့ကံဝါကိုဆိုးလာတယ်ကဲဒါကံမကောင်းတာလားပစ္စုပ္ပမလုံးတဲ့အလုပ်ကိုမလုပ်ကြလားပစ္စုပ္ပမလုံးတဲ့အလုပ်ကိုမလုပ်လို့အောက်တန်းနောက်တန်းကြနေတာများပါတယ်ဟုတ်တယ်မလားအတိတ်ကခန္ဓာတခုမပေးတာဟုတ်လားပေးတာပြီလားရုပ်ရုပ်ပြီးသားပြီးသားပဲအဲ့ဒါကိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တဲ့ကောင်ဘာလို့အတိတ်ကံကိုပုံချနေတာအေးအဲ့လိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တဲ့ကောင်ပစ္စုပ္ပမလောကကြီးပွားတယ်လေဒီခန္ဓာတွေမကြိုးစားနော်မဖြစ်ဘူးမဖြစ်ဘူးဆိုရင်မပြောရဲဘူးအဲ့လိုဖြစ်တယ်ဘာကြောက်လဲပြောတို့ဖေကပြောဘူးလေငါတို့ရောက်မယ်လို့တော်နော်ကိုရဲစင်လာတော့ပါဖေးသူကသားမပြောရဲဘူးပြဗျာအဲ့လိုရေဘူးဘာသာဒီပြောပြမယ်ဖေးအဲ့လိုပစ္စည်းသွားရောင်းခိုင်းတာသူ့ရှိရနေပဲနေနေတွေဝခိုင်းရေကိုရှိရစီရီဝိုင်သွားရောင်းခိုင်းတာကျောင်းရဲ့ကမင်းကျေဆူကြပါဘူးသွားတယ်ငါသားသူ့ရင်သွားမယ်မင်းဘာလာလောက်တာလဲနေမယ်ဟာဦးလေးကျွန်တော်ဒီလိုလိုလိုပဲအဖေကပစ္စည်းရောင်းခိုင်းလို့အမဝယ်ဦးဆိုရင်မပြာလာခဲ့ဘူးသူပစ္စည်းကိုဝယ်ခြင်းအကြောင်းလဲပြောဖို့သူမရောနိုင်ဘူးသူပြာလာခဲ့ဘူးအဲ့ဒါကိုမင်းကဘွားခိုးလာလားတဲ့မေးတယ်မခိုးဘူးဝေးလို့မခိုးပဲသူကကြောက်တယ်ပြာလို့ပြောရင်းဘူးအဲ့လိုပြောခဲ့ငါသားတဲ့အဲ့လိုလူကြောက်ရင်မင်းဘွားကဘယ်တော့မှမတိုးတတ်ဘူး
ဒါကြောင့်ကျုပ်ကတရားဟောပရိသတ်လူတစ်သိန်းရှိတယ်ကြောက်ဘူးမကြောက်အဖေကျေးဇူးမကြောက်တတ်ဘူးတက္ကူမာနေခဲ့တယ်မော်ဒီတာတက္ကူမာနေခဲ့တယ်အီစီဗန္ဒာရိတ်သိယုံကြည်တယ်အလူပေါင်းလုံးနေတာမရိသတ်ကိုနော်အဲ့လိုအကုန်လုံးလူရွေးပြီဆိုလို့ချင်းပရမနိလူကြနေတတ်ရတဲ့ဗန္ဒာရိတ်ကအများကြီးရွေးခါဆိုလိုတာကလူဟာရိုးသားဖို့လဲလို့လေစူးစမ်းဖို့လဲလို့ဒါကျိုးတော့ကျိုးစားတယ်ရိုးသားမှုမရှိဘူးဆိုဘယ်သူမှမယုံဘူးအေးအဲ့ဒါပြောပြရအောင်နော်ဒါကြောင့်မယိုးမသားလည်းမလုံးအောင်ကျိုးလဲကျိုးစားရမယ်ယိုးလဲယိုးစားဒါဘဝမှာကိုကဒီခန္ဓာအတွက်ကိုမကျိုးစားရတဲ့ခါကျတော့လူကလည်းမကျိုးစားဘူးမချော်ဘူးမစုဆောင်ဘူးဆိုတော့ဘုသစ္စုတ်ပံစီဝါးကြီးမပြတ်ဘူးလားပြတ်လားကဲရုပ်ရည်ကိုဆိုပါရဲငါသည်မုတ်ချပြီတော့မီအချိန်တိုင်းလာလို့တော့သည်အသေးမူခင်ညာဦးအောင်ကျိုးစားတော့ဗာမီဖရာဆိုတော့စိတ်လွမြောက်တဲ့မဲ့ညာကိုရဖို့အတွက်လို့မှန်ဒါမဲ့ယောဂီတို့အချိန်တိုင်းမှာသေလို့တော့ဒီသေနိုင်သည်လို့ပုဂ္ဂိုလ်သတိပေးပြီးတော့တရားကိုကြိုးစားအောင်ပြောတဲ့စကားလို့မှတ်ပါပါဘုရားအဲ့ဒါကြီးကိုစွဲအရက်တည်းပဲစွဲသွားပြီးငါတော့သေပါပဲဘာလို့လို့သေပါပဲမထူးပါဘူးလုံးနေဘူးဆိုအဲ့ဒါကိုဘဝကိုကိုနှစ်တဲ့လူညံ့လို့မှတ်ပါပါအဲ့ဒါမှတ်တာနေရာတိုင်းယူရတာပုဂ္ဂိုလ်အေးတရားကြီးကသူ့နေရာတဲ့သူယူရတာလေအဖေဖေနေရာမထားဘူးလားအမေမေနေရာမထားဘူးလားသားသမီးသားသမီးနေရာပထားဘူးလားသားသမီးကိုအမေလေးနေရာပွားထားလို့ရလားသမီးကိုအမေလေးနေရာတင်ထားလို့ရလားအမေနဲ့အမေကိုသားသမီးနေရာထားလို့သူ့နေရာနဲ့သူမထားဘူးလားထားလားဒီသူ့နေရာနဲ့သူလောကမှာအလုပ်ကိုပြုကျင့်ရတာအဲ့တော့ဆိုလိုတာလောကနဲ့ပတ်သက်တဲ့အလုပ်တွေကိုတိုးတက်ဖို့လေကြီးပွားဖို့အတွက်ကိုကအလုပ်လုပ်ရမှာတော့ရလာတော့ကောင်းတော့စောင့်ရှောက်ရပါတယ်အဲ့လိုရှာပွေတာတွေကတစ်ခါလေးပြောရမယ်တရားသိသူကရှာရှာတရားမသိသူကရှာရှာမိမိခန္ဓာကိုစားဖို့အတွက်လည်းလောကအမြတ်တော်ကိုပေးကမ်းထောက်ပံ့ဖို့ကိုယ့်တော်ကံကောင်းညံကောင်းတဲ့ပုံစံကိုရှိလာတဲ့အရာကိုပေးကမ်းထောက်ပံ့ဖို့အတွက်အဲ့လိုနှလုံးသားနဲ့ရှာဖွေရင်သမုဒိယသစ္စာမဖွဲနဲ့အဲ့ဒါသိရဖြစ်ကြောင်းမဟုတ်ဘူးလေယောဂီတို့ကအလူရှင်တွေမလာဘူးလားတချို့အလူရှင်တွေကဒီပါတရားလာအားထုတ်လို့လားမထုတ်ဘူးမထုတ်တဲ့ပုံစံလည်းပါတယ်လေမထုတ်ဘူးဒါပေမဲ့ယောဂီတို့လူတယ်လေဟုတ်တယ်မလားအဲ့လူတာဘာလို့လူနိုင်တာတော့ရှိလို့ပေါ့ဘာလို့ရှိတာတော့ခြားရလို့ပေါ့ရိုးရိုးခြားလားလုံးလားဝရိယနဲ့ခြားရလားအယံသုံးပဲလို့လာလူနိုင်တာလားမသုံးမပြောလို့လာလူနိုင်တာလားဟောငါတို့တရားထုတ်နေသူတို့ကတော့လူတို့လူပါတယ်သမုဒိယသစ္စာကြီးရဲ့ခြားလေကြလို့ကယောဂီတို့ကပြောမလားပြောရလားလောကကိုဖြတ်စည်းတဲ့စကားဒါရီနားလေပါနော်ဒါရီနားလေလောကအသုံးတွေပါနေဆိုတော့ဒီမှာလေးတွေလာဒီမှာယောဂီအားလို့ဟုတ်ဟုတ်နဲ့တပည့်တော်ဖဲ့နေတရားထုတ်တာဘယ်လောက်ရှိသေးတရားသိပြီးတော့နားမလည်ဘူးဖြစ်နေလို့ကဲတဆူနားတော့လားခွင့်ပြောမယ်ညီတို့သမီးတို့တရားထုတ်တာဘယ်လောက်ရှိသေးလဲ10နှစ်တော့10ကျင်းတော့ရှိပြီဟုတ်ကဲအဲ့ဒါရပြီအရင်တော့လှုပ်ထားရတယ်ခွင့်ပြောရတယ်ကစက်နှစ်ပတ်လေးဖြစ်နေတော့တပည့်တော်ဘာမှလုံးလို့မရတော့ဘူးအဲ့လိုပြောတယ်ဒါဆိုခုပြောတာလည်းနားမလည်ဘူးပေါ့ခုဘက်ကဥစ္စာဦးလည်းနားမလည်ဘူးပေါ့ဒါပါပဲဒါပေမဲ့သူတို့ကမပြောလိုက်ဘူးနေုံတရားဟောမှငါပြောမယ်ဆိုပြီးတော့မှတ်တာနော်အကုန်လုံးသိအောင်လို့လေအဲ့တော့ဟိုကလည်းမလုပ်တတ်တော့ဘူးအခုဒီဟာလည်းမလုပ်တတ်တော့ဘူး